الحمد لله وفاء وسلام على عباده الذين اصطفى، أما بعد، فأعوذ بالله من الشيطان الرجيم، بسم الله الرحمن الرحيم. قال الله تبارك وتعالى: إن الله لا يغير ما بقوم حتى يغيروا ما بأنفسهم. وقال تعالى: فسيعلم الذين ظلموا أي منقلب ينقلبون. صدق الله العظيم. نیدا کرنا میں سپاؤں دنیا دنیا کا ماں نیدی کھائیں جو نیدی وادا مسوم اچانک ہے کہ نینے اکاؤ نے کھولو تکلو تیرے کی اومیمو یا وہ مشیر داغو چنرو تیرے کی مٹھایا مشیر کبابو ماشیر نیدی بادا وہ مسوم اچانک ہے جین سورے امولیا کو بے وادا گا ماں لکھا نہ بھوک بودا بادا گا لمکان درو کھریاں گا لے لمکان مہندو گا لمکان درو اسلام گا لے لمکان အဲ့တော့အဖြတ်လုပ်တဲ့လုပ်တဲ့သူတွေကအဖြတ်သမားတွေဖြစ်တယ်။အဲ့တော့ဒီအဖြတ်သမားတွေကဘာကြောင့်အဖြတ်စည်းလုပ်နေလဲ၊သူတို့နောက်မှာဘာလို့ရှိလဲ၊ဘာတွေလုပ်နေလဲ၊ဘာကြောင့်လဲဆိုတဲ့အဖြေကတော့တနေ့တော့ပေါ်လာမှာပဲ။အဲ့တော့တနေ့ပေါ်လာတဲ့အထိကတော့အလ္လာဟ်ရဲ့ဟိကမတ်ဘာလို့ရှိလဲဒီတိုင်းကျွန်တော်တို့အားမှာဖြစ်တယ်။တခုတော့အလ္လာဟ်တရီပေးထားတဲ့ဝလာယက်ဆဝလာတဟ်ဆဘန်နလ္လာဟ်ဂါဖီလန်အမ္မာယာမရူဇ်ဇာလီမူန်ولا تحسبن الله غافلا عما يعلم الظالمون مٹیا لوگ دے دورے لوگ دے مٹیا ہوں نے اچھے عمل کو لوگ دے اچھے تمہاری تی تھا بول رہا گا تے لو لوگ دے لو یت دی کو اللہ کا ممیوں کو مکی کو سو کرو میں انسان چاہے جا تا نے بے جو جو رو بیا اللہ شنا کا نہیں دوں دے اللہ کا حلیم الوں سوں کو فان دی دی الوں سوں نے پتہ دی اسی میں تی کھانے لو دو اشی پھت دے اللہ تھانو با ما اٹائی دا لو کی دے ولا تحسبن الله غافلا متلنے اللہ میں تو بھی اللہ میں کو سو بھی ہو اما يعمل الظالمون یہ ظلم لو مڑے کو منو یا متیا لو مڑے انما يؤخرهم ليوم تشخص فيه الابصار تم تے اچھے تو لا لے میں ارے جے آرو نے لو جو میسا تو میں چاندے لے میں ہاں با پھر دی مصیبت دی لا لے سورا تعالی تو کان تو اچھے نے تو آرو پھلا لے ادھر لو بے نورا نے پورا نے سیدا جا گیا ہم لوگوں جامع قران میں جنوں لے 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 ہیں یہاں کہ اللہ تعالی نے یہ ماشی ہے اللہ سورہ نک ولو با رہی دار قران ایت پاو میرے رب نے تمام نبی صلی اللہ علیہ وسلم نے کو سے اللہ قسم چے میرا ہمیشہ بہت ایک اللہ کوئی وہ کوئی انا کے کھایا تو وہ اللہ شی ہے میری بات وہ مس ہم تمت اچھے شی تمت اچھے ہیں اللہ لو اللہ لو تو میں اللہ شین تو لے ثُنِّ لَهُمَ إِنَّمَا نُمْلِي لَهُمْ لِيَزْدَادُ إِسْمًا مائی دے گاؤں نے کہا سم بائی نہیں دے لو دے گاؤں نے کہا سن لو نہیں لو تو آ رہی ہے گبا گا لے باما کیوں رومیا بروہ لے باما کیوں رومیا بے گاؤں گا لے باما کیوں رومیا تو آ رہی ہے إِنَّمَا نُمْلِي لَهُمْ لِيَزْدَادُ إِسْمًا اللہ جو رہا تو آ رہی ہے لہا مدہ کیا سون گھائیں گے نہیں جانے پھر ظلم گا လူရာနဲ့ပေါ်လာပြီးဇုံကဇုံရဲ့အရင်ချင်းတွေကမြင့်မြတ်လာပြီးဆိုလို့ရှိရင်ညရဲ့အမောင်တူကဘလောက်နဲ့လာနေအဲ့ဒါမိုးလိမ့်တော့မယ်ဆိုတဲ့လက္ခဏာပဲသဘောပေါက်လားမသိဘူးဇုံရဲ့စံကျင်ဘလောက်တက်လာမယ်ဒီဇာလီနေရဲ့ပျက်စီးခြင်းမကြခင်ရောက်လာတော့မယ်ဒါလက္ခဏာပဲဖြစ်အဲ့တော့ဒါလည်းအနာလို့ပြောလို့ပေါ့ကျွန်တော်ဘာပြောခြင်းလဲဆိုရင်စကားကိုဘောင်းအေးအေးထားပြီးတော့နားထောင်ဖြစ်ပြနေတဲ့အခြေအနေတွေအားလုံးပေါ့ما شاء اللہ کے ٹینشن نے امیو تا گاؤں گاؤں جی نے امیاں جی مسلمان ٹھما پورا پورا پر تو لوٹ نہ آ گیا ہوں نہ لوٹ تو آ گیا ہوں تو لوٹ تو آ گیا لو سو کرو اپے کا نے منے رو گاؤں ما جی نے جم من نے لو نہ من نے سو مسلم آ لو لو شایا مسلم تو تیا لوں گا لو دا رے اچو پیو رے الو لو دا رے دکھا میا ہو کافر مو بے با ہو مسو مسلمان آ لو ما تاو شی دم اے لو لو لوٹ کے کھا ما တဘောကဒုက္ခပြည့်တဲ့သူရဲ့ဒုက္ခတွေကနေပြီးတော့မုစလမန်တွေအထူးသဖြင့်လွတ်မြောက်သွားအောင်ဆိုတဲ့ဘောင်းစီအမျိုးမျိုးတပ်ပြီးတဲ့နောက်ပိုင်းမှာပြောနေတာတွေပြောစကားတွေကနားထဲဝင်နားထောင်ပြီးတဲ့နောက်မှာကြည့်ရမှာကတော့မုစလင်တွေအခုဒီနေ့တဘောမပေါက်သေးပါလားအခုဒီနေ့လောက်အောင်မဟာကိုမလောက်ဘဲနဲ့မလောက်အောင်မဟာကိုအာရမလိုက်လို့နေတော့အလ္လာဟ်ရဲ့ရဟမတ်ကလို့လားသမားတို့ကျွန်တော်တို့အားလုံးကမာဂျာလာအလေးကူဖြစ်ဒီနီမင်ဟာရတ်အစ္စလာမ်အရမဝါဒမရှိဘူးဘုရားမဆောင်တဲ့နမဖတ်တဲ့လူအများကြီးရှိတယ်မော်တင်အလိုက်ကြီးရိုက်တာဘောဘကလိုက်ရိုက်တာမလို့လို့ဝယ်ဆိုပြီးတော့ခမရတဘောခမရဖတ်တဲ့နမဖတ်တဲ့သမားနဲ့အလ္လာဟ်နဲ့ရှိမှကျွန်တော်တို့ဘာမှပြောကြမှာမဟုတ်ဘူးအစ္စလာမ်ဘာမှဝါမရှိဘူး
Banyak minum musim matahari itu bro cawung juga kalau musa kalau member bina ni ceng ramu berdua. Tara matara kau ya tu. Nenek matanya maga. Tahu tu ya kan salu ya. Nanti ya kan mau. Kebaji lah jadi terus tunda lah. Jadi ni aja bapa bro. Kau acuh kan ini mari. Bayi Muslim mengli gombu aku asalnya ceramah kau ni. Nino ini lelai amaga, dah Muslim mana lelai? Jono jono saudara ini panjang, jono di tarik tak kini jono jono dah beri amat jono rumah beliau, jono Muslim jono dua orang bersuluh. Kebuka kau ni naga nak kabel ini bahagia tu, kebawa mati. Hanya doa le, warak yang ada, hanya doa bahagia orang le. Widi bahagia ini masuk, bercadu dia bu, anak macam mati dia busui. Hari bahagia ini juga tu ya, yoga tu, tu ya, jenjeng bu tu, tu ya, bahagia bu. Lelai orang bersih, esok buku ni dah nak. Jangan yang mesti tadi, nanti ada dua kami yau. Jangan anu demi yang kuat cungji, nanti ada dua kami yau busui. Jangan bama dah juga yang dah jamu. Nengen orang yang betul minum kuat cungji di mana ada dia sugiro. Nengen orang yang betul minum, yang orang yang agak berminyak itu kalimat sih, kaki sih, gini kan? Kau tanya macam ni macam apa? So gaji lo kore. Nampu tu bilang, member bina macam orang macam ni, asyik gaji lo. Musa itu sehera, orang Musa itu sehera, orang Musa itu Allah sama dua. Tahanlah. Dari tadi nama bahagia itu ada dua orang mana mau di sekali omi siapa orang itu? Siapa siapa orang ni? Get one ini siapa orang? Bada siapa orang itu? Kau itu tu boh me, ni dia dulu, kan? Dari Musa yang dia tu, Musa itu tarik sama dia harus untuk bukan ni. Ni dia jibril dahana dah tu sehari ni tu dia sonyo baca ni, masalah tu dia sonyo baca ni, begini siapa orang ni? Cuma ni profit bahagia itu dua orang mana? Kebab orang, kira ni yang jaya bunyi dua orang. Wah Muslim nak tu, bahagia tu dari kharaan. Kesu Muslim nak bahagia tu dari kharaan. Tu ya curi buat tu tu ni. Jono jono dari buat kurang lagi ni jono. Jono jono tu bawa bawa mana dari buat sebab orang ni. Sebenarnya hukum kita tu, jika Muslim angka aman ni, kuku kuku atas ni aman. Muslim ni mana Islam ni tuor kalinya ni, wilai di Muslim ni, mana mabawa ni ni, tuar ni tu Allah izat ni. Jono tu tuan tu kaya ni lah. Tak lebay naya lima. Islam dah sah di lupa buat ada sama. Kalau Umar radhiyallahu taala ni anak bayi tadi ni sih mana tabah tadi ni sih mana. Aku kau pun aku no mili selud. Selud orang ni bang dorang ni ane aku ni mili. Orang bayi no bayi darah pun boleh buat cibiro. Terus ya ane dah ni buat cibiro. Di tangan ni kah batu orang terus aku mampir buat cai jalu. Mampir orang buat cai jalu. Cai jalu ni pun boleh balu sama mesti. Ia hanya pun tidak perlu mengaruh daru mengaruh oleh cara modal. Cara ini ada kita kan. Rugi dia akan teruk. Pertama lah ada rugi beliau bawa ini. Pertama lah ada rugi siapa dia komit teruk ini keluar cara rugi lah. Cara rugi sudah agak mana keluar botak tak ia ini guna cara kau jom macam. Atau ni mah baju siapa mati. Apa cara lama ada cara. Alah, tanya tak asyik dia bo. Hari pun ada cara. Minum yang berusai ni mah bawa makan laya bawa. Minum lagi yang ada tu bul. Taruh awak mera hupa lare Muslim God mengaruh dia ini lare, aku lare tu ni ku meru apa pun lare, turun pun naga bahamulur, ha turun pun naga meru nama, turun ya ini dia kau mahu cakap cakap, turun ya cipanau dia kau kau ini dia lantang ku cakap dia lare, turun ya negri dia kau cai dia, turun ya sebi dia kau sokwan dia si misi ku cakap dia, dah nak turun yang lari soi. Mokshumari, Lokhidari, Tengu do tanemu ye thamro pure, Tengu duro luhadari ku kunyi pere, Nyan chahi turu sadi, Allah shibu yate, Tengah aluk Allah ni mazudar ni pata di ku. Turu bumi ye naro apasa athodai wa pere shi. Abu minu nama di ye chine mishiro ku, Apola yaunro turu tau. Ebu dara eji gara turu lara da, Atwe nama Allah ya chok se mishiro ku. Tara biro bhe yu saimu ma pe yu chai da ruyo. Chono jora ya, Atyem pongdurangu chono piya lahiru. Jono sekarang asum juga orang mula sekarang tu mana asum sura asum yang dia sura bawa orang asum yang dia sura aga ngadi alam ni memang betul tu atau sih sih mesti sih ngamati ngaruh dah belu betul aku orang asum yang dah aku orang asum yang mana ada ni yang ni mula sura aku sih ni lah dah ni ada Islam ni ni lah dah ni ada perniagaan ni lah dah ni mana belum dia jono Islam bukan sahara dia. Kalau jono berumah bawa orang jodoh, dari thara lepo buri tu, lepas tu mana macam ni? Miru daye, miru jono dati, miru jono dati dah. Jono cawpi orang tua, cawpi macam mana tu? Dia orang dari misi, dia orang misi. Macam jono orang tua ni sekarang, lelom.
နော်ပြောတာဝန်တာလို့ပြောတာမဟုတ်အခြေအနေတွေကိုကျွန်တော်တို့ကခူလုံးလုပ်ပြီးတော့ဒီဖြစ်လာတဲ့အခက်အခဲတွေတောက်မတောက်တော့မသိဘူးလောလောဆယ်တောက်သွားတာမဟုတ်ဆက်မနာမျိုးတစ်ပြားပွားပွားတောက်သွားတယ်ပွားဆုံးတဲ့အမိတ်ပရဂါရဲ့အမိတ်ကကုရ်အာန်ရဲ့အမိတ်ကုရ်အာန်အမိတ်ကိုကျွန်တော်ကလိုက်ချက်ပြီးတော့အလိုက်အမိတ်ကိုနာခံဖို့မရှိဘဲနဲ့ရှင်သန်နဲ့ရှင်သန်မှုဘာလို့မှလည်းဗျာကျွန်တော်ဒုနီယာမှာရှင်သန်နေတာအလိုက်အမိတ်နာခံပြီးတော့မွတ်စလင်ပြောက်ပိသားတွေလည်းကိုကျွန်တော်ရှင်သန်နေတာလေဒီဂျီမာနပတ်သက်ပြီးအမန်နပတ်သက်ပြီးကျွန်တော်မှရှင်သန်ဖို့မရှိဘူးဒုနီယာမှာနေပြီးတော့ဘာလို့ဒါလည်းဆင်းသာမယ်ဖြစ်တတ်နိုင်ရင်ဒီကိုလိုရက်နေမယ်ဒီလိုလက်နေမယ်မောက်တာလို့ရှိရင်ကျွန်တော်ပြောတာကဘာလို့ဒီလိုလို့ပါကိုလိုလို့ပါလို့လည်းအပြစ်မပြောကြပါနဲ့ကိုချင်းချင်းကတယောက်ကိုတယောက်ဒီလိုအပြစ်ပြောလာပြီးကိုသာသနာကိုကိုကထင်သေးလာပြီဆိုရင်ဒီတင်ကတက်သိမှုဝင်လာတယ်ဘယ်နေမပြောရတဲ့ကကျွန်တော်တို့ပြောလာတယ်ဘယ်နေမလုပ်တဲ့အလို့ကျွန်တော်တို့လုပ်လာကျွန်တော်နည်းနည်းပြန်ဒါရီထားလို့သက္ကနာစားခဲ့တယ်ဆိုတော့ဒီစားပင်များရှိသူတို့ပြီးတယ်ဘာသာတိုင်းရဲ့ရင်ကျေးမှုဆိုတာရှိတယ်အမေရိကန်စစ်တပ်ကဖွင့်ပြလိုက်တယ်ငါရဲ့တတ်မှရှိတဲ့စစ်မှုဒါအမျိုးသမီးမန္တန်ရအားလုံးကိုကချုံမယ်ဆိုချုံမရှိတယ်ဒီနေ့ကဘုရင့်ကပန်းခွဲလို့မရအင်္ဂလန်ပါတီမှာမအတည်ပြုထားတယ်အမျိုးသမီးတိုင်းကိုကချုံတဲ့အင်းအိန္ဒိယအစိုးရမနေ့တည်းကထားပြီးပေါ်တယ်တမနစ်မှာမဒိန်းမှု80ပြည့်တဲ့ဆိုင်ပြေတမနစ်မှာမဒိန်းမှု80ပြည့်တဲ့သူပြောတာအမျိုးသမီးတွေကိုလုံးလုံးချုံချုံနေဆိုင်ပါလုံးလုံးချုံချုံနေကြသူတို့ခံရကျင်းပါလေစကန်ဒဘယ်လောက်ပါဆုံးရောက်လာကျွန်တော်မသိဘူးသိတယ်ကျွန်တော်ပြောချင်တာကလုံးဝမင်းအလုပ်ကြီးဒါကြီးမဟုတ်ဘူးလုံးဝအလုပ်ကြီးကပုတ်ပုတ်ပြေပြေချင်းနဲ့ကျွန်တော်တို့အပေါ်ရအချင်းချင်းကြည့်ပြီးပတ်တရားပတ်တကြောင်လိုက်တာလိုက်ကြလိုက်တာအားလုံးချမ်းနဲ့ပန်းဖြစ်ပြီးတော့နောက်ဆုံးအလကားပဲငါ့ဒီကူဒီအလုပ်ကြီးအားလုံးကိုဒါအလိုက်ကျွန်တော်တို့ကဘဝကျွန်တော်တို့အချင်းချင်းကျွန်တော်တို့မကောင်းဘူးဒီနေ့ကျွန်တော်တို့မုဆလမန်ကအိုဒါရီထားတဲ့ကောင်ဒါရီချုပ်ကိုအစင်းနေဖြစ်သွားတယ်ပြင်းလာကိုယ်ကတော့နေမှာကိုယ်ကချုပ်ကိုအစင်းနေဖြစ်သွားတယ်တိုင်မဲ့အတိုးစားတဲ့မုဆလမန်ကအတိုးမစားတော့ဘူးတော်ပါလို့လည်းကောင်းရှိအရက်တော့နေတဲ့မုဆလမန်ကဒီနေ့အဲ့ဒါကအရက်မတော့တော့ဘူးတော်ပါလို့လည်းကောင်းရှိမိမပွင့်နေတဲ့ကောင်ဒီနေ့သာဒီနာမဲမပွေတော့ဘူးဆိုပြီးတော့ပါလို့လည်းကောင်းမရှိဘူးဘလို့အချိန်ကောင်းလာမဆက်ရင်ပြီးသွားပြီလားမိမကိုပေါ်တယ်ကျွန်မလမ်းတော့ဆိုင်ပြီးသွားပြီလားကျွန်တော်စကားမပြောဘဲနဲ့ attention ပိုင်းလက်ကတော့ဖွင့်လို့ပါကျွန်တော်ပြောတော့သွားတဲ့လမ်းကြောင်းမှန်းမွဆလမန်ပုဂ္ဂိုလ်ကိုပေါ်ရပြီးရှင်းအောင်လုပ်အောင်ဖြစ်လာတာဘယ်ကောင်လုပ်နေလဲပါလဲတမိုင်းတကာနာကျွန်တော်ကဒါကိုခုတော့မလုပ်ဘူးတဘောကဒီဟာကိုမောက်ကပြတော့ဒီဟာချို့ဒါကိုမောက်ကပြတော့ငုံစိတ်ရိတ်ဆိုရိတ်လာလို့အခြေအနေကောင်းသွားလာအဲ့တော့ဒါပြင်ရမယ်လားကြောင့်ပြင်ရမှာကပုတ်ပုတ်ပေါ်ရတိရှိအောင်လို့မုဆလမန်ကအဲ့နဲ့မှာကိုမုဆလမန်မှာတော့ဒီတိုက်ချက်ကြတဲ့အလုပ်မဟုတ်ဘူးနော်မုဆလမန်မအောင်ဘာလို့ ਆ မှာကျွန်တော်ပြောတာအတွေ့အကြုံနဲ့ဘောင်းနဲ့တော့လူပောင်ဝတ်ဖို့ပြောတာမဟုတ်ဘူးကျွန်တော်ဟဇရတ်အစ္စလာမ်ရဲ့ဆရာမြတ်ဆွန်နတ်ကျွန်တော်တို့တာဘူးဟဇရတ်အစ္စလာမ်ရဲ့ဆရာဘယ်လိုဝတ်ဆောင်မှုပြတယ်ဗျာတိုင်းမှာပုံစံမရှိဘူးတဘောတော့မသိဘူးဘယ်ဆောင်မှမရထားဘူးရှာရင်းစင်နဲ့နမဆွိုင်းမပိုင်ဘူးဆိုပြီးတော့စဘုရားနဲ့နမဆိုင်ကုသိုလ်ရောတော့မပါဘူးလေတောင်းပါမှာဒါကြောင့်လက်ခံအားလုံးတို့ဒီပါလို့တာဝဲလည်းမပြောဒါကြတော့သင်္ကြန်တက်ပူရဝေးရတာခဏနေကျွန်တော်တို့မှမိတ်ဆွေ6ယောက်ကျွန်တော်တို့သွားတယ်ဟုတ်မင်းလာတဲ့လူပါတို့ကျွန်တော်တို့တောင်းပါမှာ3ယောက်ကမော်လီဆတ်ကိုတာနေတော့3ယောက်ကရှိုင်းနေဒါဒီအားလုံးကဟို6ယောက်မှာဒါဒီကျွန်တော်နဲ့ရှိတယ်ကာမွန်နဲ့ဗိုင်းနဲ့ဒါဒီအရှိကြီးပဲဒီကရှိုင်းနေထားတဲ့ဗိုင်းကဒါဒီအရှိကြီးပဲကျွန်တော်တို့ကစခန်းနဲ့ရောက်တော့စခန်းမှာတရေပြေးပြီးရောက်တော့ကြည့်တယ်အေးဆရာ3မနဲ့ရိုးရိုးလုံးတော့ရောက်တယ်ကျွန်တော်တို့ကကျွန်တော်တို့6ယောက်အတူတူပဲဟုတ်တယ်ဆရာ3ပါးပဲနဲ့ရေကမပြောရသေးဘူးသွက်သွက်ပြန်နေလားဒီဆရာ3ပါးနဲ့ရိုးရိုး6 3ယောက်နဲ့အဖြတ်ထောက်ကဲဒီကနေ့နောက်တစ်မျိုးရောက်သွားဘုမတရေဘိုးရောက်သွားတော့အာ6ယောက်ဖွဲ့လာတယ်အဲဟိုဆရာ3ယောက်နဲ့တပည့်3ယောက်ဆိုတာဟဟုတ်တယ်ဒါပဲအဲ့တော့သူ့ကိုမပြောဘူးဒီမှာဆရာဘူးလို့ဆိုတော့သူ့ကိုကြည့်လိုက်တယ်ကိုတော့ဆရာ3ယောက်ကဆရာလေးကိုဆိုင်းယူထားတဲ့ဗိုက်ဒါဒီဘယ်တော့အရှိန်ပဲသူကတပည့်ပဲဆိုတော့သူတို့ပြီးပါဒီလိုချမ်းသာမှုတွေတစ်ခုအတွက်ကြောင့်လားဝေးရဒီလိုမဟုတ်ပါဘူးဆိုင်းဒီဝိတန်နဲ့ကတော့ဆောပါပြရတော့ဘူးဟိုအောင်ဖြစ်တော့ဒါလည်းကျွန်တော်မပြောကျွန်တော်ပြောတာကရှာအီအစ္စလာမ်ဒါရီဒါတမန်ခင်ဆွန်နတ်တမန်တော်အမိတ်ကြီးကအနုသမီးရဲ့ပရဒါကုရ်အာန်ရဲ့အာယတ်အလ္လာဟ်မိတ်ကြီးဟာဆွန်ဒါရီကိုကျွန်တော်တို့ကဒါရီကြောင့်ငါတို့ဒုက္ခရောက်တယ်ပြောရင်အစ္စလာမ်ကြောင့်ငါဒုက္ခရောက်တာပြောတာနဲ့အတူတူပဲအဲ့တော့အစ္စလာမ်ကြောင့်ဒုက္ခရောက်ကျွန်တော်တို့ပြောတယ်ဗျမသိလို့လည်းဒီအစ္စလာမ်ကြောင့်ကျွန်တော်အသက်ပြေးလိုက်တယ်ကျွန်တော်ကျွန်တော်တို့ပြောကျွန်တော်ဒုနီယာမှာနေတာကသာဝရနေလို့မရောက်ပါကျွန်တော်ကြည့်တယ်။တကယ်ဒုနီယာကိုစွန့်ပြီးကျွန်တော်ပွား။အဲ့တော့ကျွန်တော်တော့ကျင်တာကမိမိပုဂ္ဂိုလ်ပေါ့ပါလို့ပါလို့အမြင်ပြောတယ်ကျွန်တော်တို့ကဒီကိစ္စကအလ္လာဟ်နဲ့ဆက်ကြတာဘယ်လောက်လဲဆိုတော့နည်းနည်းလေးကျွန်တော်မိတ်ဆွေတွေကျွန်တော်ပြောပြတယ်။နောက်တော့တိုင်းပြည့်ရှင်ကောင်းမကောင်းအဆက်ပြေးစီကိုယ်ပိုင်းမှရှိလိုက်။ဘဝကြီးကအတန်ထွက်လိုက်ဆိုလိုင်းကနှစ်လိုင်းလောက်ဖြစ်သွားတယ်သုံးလိုင်းလောက်ဖြစ်သွားတယ်။အဲ့ဒါနည်းနည်းအချိန်ကောင်းသွားပြီဆိုရင်အပြင်မှာမေးကြမလို့စာတော်ဖတ်ကြမလို့ဒီမှာကြည့်လိုက်ဒီမှာတစ်လိုင်းလောက်မှချတော့ဘူး။ဆိုတော့ဒါလောက်နဲ့ကျွန်တော်တို့ကမပြီးဘူး။ဒီ
ဒီစကလေးတစ်ခုတည်းနဲ့ပဲကျွန်တော်တို့ကဒီမှာဆရာအာမင်ဆိုတော့ကျွန်တော်ပြီးသွားတယ်ပို့ဖို့တဦးချင်းပြင်ရမှာမဟုတ်ချင်းတဦးချင်းတဦးချင်းပြင်လိုက်တဲ့အခါမှာတဦးချင်း quality ရှိသွားရင်ဒီမုဆလမန်ကအဝတ်စားမဆိုလည်းပြဿနာမရှိဘူးဟာဇရတ်ဥမာရ်ရဒီအလ္လာဟုတအလန်အကြောင်းလားရှိတယ်တဘောဟာဇရတ်ဥမာရ်ကလည်းတာဝကဖြစ်တော်လေးနဲ့လက်ဦးသားပြောက်တယ်ကျွန်တော်ဒူသားနဲ့ဆက်ပတ်ယူအောင်ကျွန်တော်ပြောချင်တာကမု슬လင်ကောင်းပြောဖြစ်ဖို့တော့မခက်ခဲဘူးကျက်ကျဲတော့လုံးရဒီလိုကိုယ့်ရဲ့အကျင့်ဆိုးတွေကပြင်လိုက်အကျင့်ဆိုးပြင်လိုက်အားလုံးပေါင်းပါပြီအခုတို့စာတော်မှာပေါ်ပြတယ်ဘောသာလကလေးလားဘာလဲတော့ဒီမုဆလမန်ပြောတယ်စေတမအယတမရစေတမအယတမကြောင့်ပြဿနာတက်လာနာဖြစ်လေဖြစ်ပြဘုံမဟုတ်တော့တာအလားပြီအလားလို့ဘလားလို့သွားလိုက်တစ်ကြာကြာလဲလေလို့ပြတော့ဒုနိယဆိုတော့ဒါသာကျွန်တော်ကကျွန်တော်တို့ပါလို့ညာကျွန်တော်တူးချင်းပုံပုံပြင်ဖို့ကြိုးစားတယ်ပြန်လိုက်တဲ့အခါပုပ်ပုပ်အရေးချင်းရှိအောင်လုပ်လိုက်ရင်ဘာမှမကြောက်ကြမလို့အခုကျွန်တော်တို့ကအများအကျိုးအလုပ်တော့လုပ်တယ်ဒါပေမဲ့အဲ့ဒီမှာကျွန်တော်ရှိတယ်အခလားဘသက်ကပြောတာအများလို့ပဲအခလားနဲ့တော့အောင်မြင်တယ်ဒါပေမဲ့အဲ့ဒီအခလားကမှလည်းကိုရှိလိုက်အားလုံးကပြဿနာတစ်ခုပြေလိုက်တယ်လို့ဆိုတော့ကျွန်တော်လုပ်လိုက်တယ်သူတို့ကတော့အရာမကြီးကျွန်တော်တို့လုပ်လိုက်တယ်ဘဘောကျွန်တော်တို့လုပ်လိုက်တာဒီကောင်ကကျွန်တော်တို့လုပ်လိုက်တာအဲ့ဒီကျွန်တော်တို့လုပ်တာဒီပဲလုပ်လို့ကျွန်တော်တို့လုပ်တာဒီလိုဖြစ်နေဘာမှဖြစ်လာမှုမရှိအုံမတ်အတွက်အကျေပဲအခလားနဲ့လို့ဘာမှလည်းကြောက်ကြမလို့ဘာမှလည်းဘုရင့်ကမဖြစ်တင်ကြရလဲပုံပုံကို quality ရှိအောင်လုပ်နိုင်ရင်ခင်ဗျားတိုက်ပုံကိုပြောနေဆွတ်ချက်လေးနဲ့သွားရင်လည်းခင်ဗျားကိုလက်ခံပြီးတော့စကားပြောပုံပုံကိုဘာလို့ခင်ဗျားကိုနေလာလဲသူ့ရဲ့စိတ်ထဲမှာရုပ်တဖို့ဝင်လာခင်ဗျားမွတ်စလင်ပိသားတာဟာဇရတ်ဥမာရ်ရဒီအလ္လာဟူတအလာန်တခင်အိုးတော်ထဲမှာသွားလို့ဝေယာချင်းတော့မညာသူ့ကိုပူတော့ခြံတစ်ခုရဲ့တောင်းမှသွားလို့အဲ့ညာသူ့ကိုအယံပူတော့အော်ကလုံးကြီးတော့ရှိရပေါ့။ဟိုအဲ့ဒီချွတ်တာဆွတ်ကြလဲချွတ်တာ။အုတ်ခဲတဲ့တပိုင်းကောင်းအောင်ပြုပြီးအဲ့။အဲ့ဒီအချိန်မှာဘယ်သူရောက်လာလဲဆိုတော့ဟာဇရတ်ကုမာရီအုတ်ချုံကလည်းပေါင်းအစဲတော်ကြတော့သူ့ရဲ့အုတ်ချုံကလည်းကပောင်းသူ့ကိုပြန်ဟာဇရတ်ကုမာရီအတန်ကြားလို့ရှိရင်ဘုန်းတော်ကျွန်တော်ပြောလို့တော်တော်များများလေးရှူရှူထွက်လာတယ်ရှိ။ဟာဇရတ်ကုမာရီသွားတဲ့လမ်းကရှိုက်တာကလမ်းမလျှောက်ဘူးဆိုလူကပြောတယ်။ဆိုတော့ယောမရဲ့ဘယင်တစ်ပါးကပါတော့ဆိုဒီဥမာကလူတော့မမြင်ဘူးအတန်နဲ့ကတော့ကဒူးတုံးအဲ့တော့သူလည်းတော့အချက်တမ်းတော့ခေါ်လိုက်တာပေါ့ပုံကိုလုတ်ချအောင်လုတ်နိုင်မယ်ဆိုရင်လုတ်ချပေးလိုက်ပြေလို့ချင်တာပါရမယ်ကမစင်းသားတော့ဘူးကတော့ထုတ်တဲ့ခီးကြီးမဟုတ်ဘူးလေဒီအရပ်တော်သားပြောက်ကိုရှင်းပြရတာဗာမြတ်ခက်လို့ဗာမြတ်ခက်လို့လုတ်ချမယ်တော့လည်းလုတ်ချမှုတာဝန်ယူလိုက်တယ်ယူရတူလည်းမကာကိုရောက်လာတယ်မကာကနေမဒီနာကိုရောက်လာတယ်မဒီနာကိုရောက်လာတော့သူကြည့်တာပေါ့နော်ဘယင်ကိုရှားရပါခက်လို့လဲနားတော့ဘောနားတော့မှာပဲရှိမှာဘယင်ကမှမရှိဘူးပတ်ရှားတော့မှာနားတော့လည်းတူတယ်ပါအရေးတော့မတွေ့ဘူးမတွေ့တော့မေးတာပေါ့ပွားကြီးပြောအမေကြီးလေခင်ဗျားတို့ဘယင်နားတော့ဘယ်နားမှာလဲဆိုတော့အပွားကြီးခြေဆုံးပေါင်းလို့ကြည့်လူတွေကဒီတန်းပြာမဟုတ်ဘူးထင်တယ်တဲ့ဥပါဒကျွန်တော်ဒီတန်းပြာမဟုတ်ဘူးဩတကြောင်မေးတာငါတို့တန်းပြာကအစားပြတဲ့တို့ဘယင်မှာနားတော့မရှိဘူးဆိုဆုံးပင်နာမှာရှိတယ်သူတွေ့တယ်သူကျင်းတော့ရင်ဒီချိန်တော်ပြီးဆိုတာကဘိုက်တုလ်မာနိုင်ငံတော်ပိုင်နဲ့တားကောင်းလို့ထိမ့်ကြောင်းတဲ့နေရာမှာသူကလိုက်ပြီးတော့ကြီးကျက်တာရှိတယ်အဲ့တော့ဒီချိန်ကနမတ်ချိန်ရမလို့ပညမာတော့ရှိမှာမဟုတ်ဘူးအဲ့ဒီတောဆာနာမှာတစ်ချက်သွားကြည့်လိုက်တနည်းတနည်းပုံအဲ့ဒီလေအဲ့ဒီပုဂ္ဂိုလ်ကဘာရေးလို့ဆိုတော့ကျောင်းဟာဒရတ်ဥမာရ်ရဒီအလ္လာဟူတအာလာတခင်ကိုမမြင်ရဘူးဖြူလာမဲလာဆိုအမတူအိတ်နေတဲ့တောဆိုင်ရဲ့အတွင်းထဲမှာကျွန်တော်ခြေကိုလမ်းလိုက်တာနဲ့ကျွန်တော်ထဲမှာတုံလုံးကအလိုလိုဝင်လာလူတွေတုံလာကျောက်ဆိုင်တွေကလောင်းလာတယ်ဥမာဘလို့ပုတ်ဖို့လည်းမသိဘူးနားတော့မှလည်းမသိဘူးဘလို့လူသားလည်းမသိဘူးခြေတလန်းနိုင်တဲ့တုံကြီးအိုးဘရမန်တုံလုံးချောက်ချမ်းမှုတွေကများတာအော်ရင်သွားရင်လည်းသူ့ရဲ့ခြေတန်းကြားပြီးဟာဥမာရဒီအလ္လာဟ်တာလာတယ်အုတ်ခဲတဲ့ကောင်ကူဒီအဲ့ဒီပုံကိုလိုရတယ်။သူပြောတာလားဟိုဘသူ့အတန်ကိုကြားရင်ကဘာမှမိနေွားတဲ့ပုံကိုဘော်ဒီကတ်မရှိဘူးအဆောင်ဆောင်မရှိဘူး။ဘယ်နဲ့အုတ်ပဲဒီပိုင်းကောင်အောင်မှကူပြီးတယ်။ဆိုတော့အဲ့ဒါကမှတော့မျက်စိပွင့်ကြည့်တာသူရှိမှမျက်နှာပူတယောက်တုံလို့တော့ချက်ချနေတဲ့ပုံစံရနေတယ်။မိတ်ဆွေဘာဖြစ်လို့ကြောက်နေလဲ။မင်းတို့လူသားတယောက်ပဲ။အဲ့မှဘာမှမရှိငါဘလို့ဟောအန်တရာမရှိဘူး။ဘာကိုကြောက်နေတာလဲ။ဟုတ်ပြီခင်ဗျားမမြင်ဘူးကြောက်နေ။ကြောက်လာတာကိုတတ်ဖို့ပဲ။ဒါပေမဲ့ခင်ဗျားမမြင်ဘူးကြောက်ကြောက်သွားတယ်။حضرت عمر کو اسغار کو مجور فاما من خاف مقام ربه فاما من خاف مقام ربه ونهى النفس عن الهوى فان الجنه هي الماوى
واما من خاف مقام ربه مسلمان دیو گناہ لوگوں میں سے سے ونہى النفس عن الهوى اللہ یہ چوک سے اللہ کو چوک نہیں دی گناہ نہ نہیں کو کو ٹھیلے اتے کا نہیں نہیں کو کو ٹھیلے اے مسلمان گل آو چوک تے تو تے جنت دا رشی پیدا اے دی مسلمان دا اچھے بلاو سیل ہے تو اچھے ماں لارے تو بلاو بے تو یہ گاؤں میں تو اللہ رلانے پا چلو لے تو کہ اللہ کو چوک لو میری کو گناہ نہیں ٹھیلے چنو اپاوے بیرو تو بلاو پاؤں دے นี่เนี่ยเนี่ยตัวกูน่ะเนี่ยมาเจอรู้เนี่ยดีจ้ะนี่เนี่ยเนี่ยตัวมะก้องเนี่ยมาเจอรู้เนี่ยดีจ้ะอะตัวเนี่ยป้องเค้าเนี่ยบรรพบุรุษมาเวบาติติเตียนน่ะอะเชิงบ่ตัวเราเข้าตัวได้สถานีตะคนน่ะคงก็บาดิคุณน่ะปัดตะเนี่ยไม่ฉิริชิงเปล่าจ๋าไล่ดาซีบ่ห่มอนุตมีเนี่ยก้องกัวกัวกูซ้วยฉะดินน่ะซีบ่ห่มคุณนี่ซีบ่ห่มจ้ะตัวนี่แหละลั้นเนาะอัมบาบ่ห่ม ကျွန်တော်တကယ်သိရမယ့်ဟာကဒါတွေလေအခုနကျွန်တော်ဘယ်နှပတ်ရှိပြီကျွန်တော်မအောင်ပြီးတော့ကျွန်တော်တို့ရဲ့အပြောအဒီခုနကျွန်တော်လုတ်ချက်တွေလုတ်ဆောင်မှုတွေကျွန်တော်ပြင်ကြပြီလားယဟူဒီစာဇုကိုအတိုးစားနေတဲ့အချက်တွေကျွန်တော်တို့ပြင်လိုက်ကြပြီလားပြင်လားမပြင်လားဆိုတာခင်ဗျားတို့ဂျူမာမှာဘယ်လောက်ရှိတယ်အဲ့ဒါမှာဘယ်လောက်ရှိတယ်သိရတယ်ဒီမုဆလမန်ပဲဒီလူတွေပဲဒီရက်ကတော့ပဲနေတာပ
ူးဆိုရင်ဖရစ်တာလာပြီးဘောဖို့ဖို့ဆိုမဟုတ်ဘူးလားအဲ့တော့အဲ့ဒါပဲကျွန်တော်ပြောချင်တယ်ကျွန်တော်တို့ရဲ့ခေါင်းဆောင်တွေလည်းပြောတော့ခေါင်းဆောင်လုပ်တဲ့သူကလည်းမိမိပုဂ္ဂိုလ်ကိုရက်ဒီရှောင်းပြင်လိုက်အစားပြည့်လို့ဘုလို့ငါတို့အဖွဲ့ကောင်းသားဘူးငါတို့အဖွဲ့နာမရဘူးငါတို့အဆုနာမရဘူးဒါတွေမဖြစ်လူတိုင်းပေါ်ဒီပေါ်ဒီပင်ကြရာယူဟလဒီနာအာမနူအလိုက်ကွမ်ဖဆခူလာယဒူရကွမ်မန်ဒလ်ဣဒဟ်တဒိုင်လူတိုင်းပေါ်ဒီပေါ်ဒီကောင်းသွားပြီဆိုရင်ဘေးလူရမကောင်းဘူးကျွန်တော်ဘာမှလုပ်လို့မရဘူးအုပ်ချုပ်တော်ကဘိုက်သာဖြစ်လို့ဟိုကောင်းကြောင်ဘိုက်သာဖြစ်လို့ဟိုကောင်းမဟုတ်စိတ်ကြောင်အဲ့ဘာဖြစ်လဲဒီကောင်းပေါ်ပါကြောင်ငါဘလောက်ကောင်းနေငါဘလောက်ကောင်းနေလဲဆိုတော့ငါပုံငါမကြည့်ဘူးဟိုကောင်းဒီကောင်းကြောင်ပြောနေတယ်ညဒီဆန်းတော့ပဲတဝဲလက်နေချင်းအဲ့တော့ဒီနေ့ကနေစပြီးတော့ညရက်တော့ညရဲ့နောက်ဆုံးချိန်တနင်္ဂနွေနေ့ကအဒီစမဒီကြောင့်ကိုထောက်ပြတယ်တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်မိမိအွမတ်ကိုဒုက္ခတွေရောက်လာတယ်တစ်ဖက်အပြတ်သမားကအင်အားများတယ်ကိုဘာမှမလုပ်နိုင်ဘူးလူအင်အားအများကြီးနဲ့မှကိုဘာမှမလုပ်နိုင်ဘူးမလုပ်နိုင်တဲ့အချိန်မှာကျွန်တော်တို့ကလုပ်လို့ရတဲ့အလုပ်တွေအဲ့ဒါကပါလေညရဲ့တကောင်မှာထားပြီးအလတ်ရှိမှာကိုအလ္လာဟ်တနာတော့အောင်ဘာအဲဒီမလုပ်သေးဘူးပဲကျွန်တော်ကြည့်တယ်ကျွန်တော်အပေါင်ကျွန်တော်အဲ့လိုပေါင်းလို့မရှိသေးဘူးဒီနေ့အစားပြီးညက်တော့ညကိုနိုင်ဘဲပြောအဲ့ဒီနာရီ7မိနစ်လာငါမင်းတာချက်ဖတ်လို့ရတယ်အနည်းဆုံး3နိုင်ခွဲကိုထပ်ပြီးတော့ဘောဇူလုပ်ပြီးနမနာကဖတ်ပြီးတော့ကိုဘောကိုမိမကိုတောက်တော့မှထမ်းပြီးတော့ကျွန်တော်တို့အချိန်အားလုံးနဲ့ပတ်သက်ပြီးအလ္လာဟ်ကိုမတော်ပါဘူးအလ္လာဟ်ကိုအလ္လာဟ်ရဲ့ဆောင်းဆောင်မှုကိုတောင်းအင်းရှာအလ္လာဟ်ကျဆွဲကိုမှတ်ထားတလတင်းနေပြတဲ့ခါမှာအလ္လာဟ်ရဲ့ဖယ်ဆလာရောက်လာအလ္လာဟ်ရဲ့ဖယ်ဆလာသရုပ်ရောက်လာအဲ့တော့ဝုဇူရဲ့ဒီလိုမှာမိထားတဲ့အလ္လာဟ်ကိုစွန့်ထားတဲ့အလ္လာဟ်ရဲ့နာမည်တွေကိုပြန်ပြီးတော့ဒီနေ့ကျွန်တော်တို့ပြင်ဆင်ပြီးနောက်နောက်တရားလေးတွေရလာပြီးတော့အလ္လာဟ်ဒီမှာငိုကြမယ်ဆိုရင်အခြေအနေအားလုံးကောင်းသွားတယ်နော်အလ္လာဟ်ဒီမှာငိုတာအလ္လာဟ်ဒီမှာတော်ပါလို့တာလာလေအစိုးရတဲ့ကိစ္စမှာအဓိကကျွန်တော်ပြောလို့ပဲအဝယ်ဆန်းနဲ့လည်းကျွန်တော်တံပိုးကျွန်တော်တင်လို့မရဘူးကျွန်တော်ဂျူပါဝုတ်ပြီးပတ်တန်းတန်းနဲ့ထပ်ဖို့ကိုအုံးအောင်ချုံပြီးတော့လည်းအထက်မှခါကြည့်ဆိုဘာမှမဖြစ်ဘူးကျွန်တော်ရက်ခွက်ထဲမှာကြောက်ရှိကျွန်တော်စာတင်မိတ်တွေအုပ်စုပြန်ဘူးပတ်တန်းကြီးပဲပေါ့လို့ရှိစာကြမ်းလိုက်ပတ်တန်းနဲ့ပဲလာအဲပတ်တန်းပေါ့လို့သူကမှသူကဘာလို့ရောမှန်းတယ်ကိစ္စဆိုသူကမင်းပတ်တန်းဘာလို့လဲသူများတို့ဆိုဒါရီနဲ့ဘာမှမဖြစ်လာဘူးအပေါ်ရအဝိစားနဲ့ဘာမှမဖြစ်လာဘူးကို့အတွင်းကိုလည်းကို့ပြင်ပါဘုနာရီနဲ့ပြည်အလ္လာဟ်ကတော့ဘာလို့ပါယလာဒီနေ့ဒီဘုနာတခုကိုကျွန်တော်စွန့်မယ်တက်ကူပြောပါဘုနာကိုစွန့်ဖို့ပြုသားတာအလ္လာဟ်မကြည့်ဆိုတာမရှိပါဘူးနော်မနက်ဘက်တခုကိုစွန့်မယ်အင်ရှာအလ္လာဟ်အခြေအနေအားလုံးကြောင်းသွားလိမ့်မယ်အလုံးရှိမယ်ကျွန်တော်တို့အားလုံးကိုရှောက်တဲ့လမ်းပေါ်မှာပြင်းတဲ့အလုပ်တွေကိုစစ်မှန်သောစိတ်ဓာတ်နဲ့ပြုပြင်ပြီးနော်ကျွန်တော်တို့ပေါ်လာနေတဲ့အာဖတ်တွေမရှိဘဲကနေလွတ်မြောက်ဖို့အတွက်လူတိုင်းလူတိုင်းကိုရရနောက်ဆုံးအချက်
တော့ဘာလို့လဲဆိုတော့တောင်းတဲ့အမြင်ကိုချိန်ပြီးနားတော့သူကတကယ်ဘာလို့မှရှိခဲ့တဲ့ပွင့်ခဲ့တဲ့တင်ရရှိတဲ့ကဒါကိုပဲပြီးမှပြည့်ခဲ့တာအနန္တင်းတဲ့သူကတော့ညရဲ့နောက်ဆုံးချိန်ဆိုတော့တောက်ပြီးအိတ်လိုကောင်းတဲ့ရှိအနန္တင်းခံရတဲ့သူကအဲ့ဒီအချိန်မှာဟောက်ပြီးတော့အလတ်ကိုငိုရမယ်ရှိအဲ့ဒီမျက်ရည်ကဘေဘာသာဝင်ကကြားတဲ့မျက်ရည်ပဲဖြစ်တယ်အလကားမလို့လူသားဖြစ်ပြီးအာရုံဆိုအလကမှာအလုံးကအထူးလူဖြစ်တယ်အဲ့တော့ကျွန်တော်တို့ကလည်းပေါ်ရအတွင်းထက်ကလည်းပြောအလမငိုနိုင်တယ်အလမသွားရလုံနိုင်တယ်ဟိုအဆရပိစီပြဖတ်ပြီးတောင်းတဲ့သွားတော့နေတယ်နဲ့အိမ်မှာသွားမင်းကကိုတော့ရဘူးနဲ့ဆောတော့အိဟိုဆရဏာယီတနာယီရလားမဟုတ်ကဟုတ်ကရှိသည်များဇက်လားနဲ့အလဗလာနဲ့အာရုံချစ်ပြီးမှအိမ်ကတော့ဖကြတောက်သွားတဲ့အချင်းကိုလည်းမပြေဘူးဆိုလို့ဒါလည်းမဟုတ်တော့နည်းနည်းလေးဆလာယဆယ်နယ်တော့အိတဲ့အချင်းမွေးလိုက်ဘူးကြောက်သားချစ်ဖောက်ပုထားတာဘာမှမခက်ခဲတော့ဘူးချလာအလုံးလုံးကလည်းပဲအလ္လာဟ်အလုံးကိုတောဖီဆွာချင်းပြီးတာလို့ဘုရားရှင်ကြုံတွေ့နေရတဲ့ဘေးပလာကြီးအားလုံးကလည်းအလ္လာဟ်လက်မြောက်နဲ့ကျွန်တော်တို့ဝေးပေါ်အောင်လုပ်ပြီးတရားမှုကိုရှင်းပြတာလို့ဘုရားရှင်ဘွားကြီးတော်ကလည်းဆုံးဖြတ်ချက်ရှိတယ်